ဒီနေ့ကတော့တကြံကျူနေ့မော်လမြိုင်ရဲ့လမ်းလျှောက်တဲ့ကြောင်သွားမှာပဲဖြစ်ပါတယ်။အိမ်ကနေပြီးတော့ကန္နာလမ်းကိုဆိုင်ကယ်နဲ့မောင်းသွားမှာဖြစ်ပါတယ်။တကြံဆိုပေမဲ့လည်းလမ်းတစ်လျှောက်မှာစီတန်းစီတဲ့လူတွေအများပြားတွေ့ရပါတယ်။လူတွေကတော့စီခက်ခဲတွေကိုဖြေရှင်းနိုင်ပြီပါဦး။ဒါကတော့ကျွန်တော်တို့ဟိုးအရင်တော့ဆိုရင်မန်တက်တွေနဲ့စီကားတဲ့ကန္နာလမ်းမှာဒီနှစ်တော့မော်လမြိုင်မှာမန်တက်တွေတခုမှဆောက်ထားပါဘူးကျွန်တော်တို့လမ်းလျှောက်တစ်ကြံပဲရှိမှာပါကြည့်မအားလို့ရလားမရဒါကတော့လမ်းလျှောက်တစ်ကြံပဲဖြစ်ပါတယ်တိတ်ပြီးတော့လည်းမစီကားပါဘူးလူတွေကအကြိုနေမှုလို့ဖြစ်နိုင်ပါတယ်လူတွေက1ယောက်2ယောက်အဲ့လောက်ပဲရှိပါတယ်ဟိုအများကြီးမရှိပါဘူးဒီပတ်တဲ့သူတွေလည်းတိတ်ပြီးတော့မရှိကြပါဘူးလဲလေးပဲရှိပါတယ်နားလေးကတကြံတော့ဟိုးရင်တော့လောက်တော့ပြောစရာမကောင်းတာတော့အမှန်ပါပဲဒါတော့ကျွန်တော်အိမ်ပြန်နေပါပြီလမ်းမှာရေပတ်တဲ့သူတိတ်ပြီးတော့မရှိပါဘူးကျွန်တော်တို့ငယ်ငယ်တော့ဆိုဒီလမ်းကလူတွေပိတ်ပြီးတော့စီကားနေတဲ့အောက်လမ်းမကြီးပဲဖြစ်ပါတယ်